Adana do nit Natana Chosati Kosa the great Tondoya Nasashikuni Wazulavicho Koye Natal Sachakuni Sulaila Nasashia Anidani Daji Pure Mu Piroda Dona Piroda Mayoji Twin Saint Jemba Pilo Adi Kiuni Yagwaji Chop, the dollar, Matea Dose Dog, Ujami, Todeji, Ta Kohe, Naijo, and then the second P, Winnie Matea. A two the mother when I Hoja and all Council, Georgia, Lusaga, a town, the added and all. Tinya the mother way in Kanago, Shivono the king, Shinamia Piai, Mahagruna Ayobyu, Adi, Jew, Feso, Ando, Wonana, Panama, Adida, Katahu, Yusuf, Uzo, Satinya. Yogaba Godi, Hibia Bemi, and Galangarondo, Dido Garani. Kerangado loga hidaya nado namo ma karunika dada Yona to wini ya myazwa tadawa I Chana siva lula donda kumbong kadapye Nata minya jishilo myapyadi Kabagodi hibi Grigava, ye dread the child of ye nole. Abe mian ye dread da Pobiajinga, Masana Mado. Galanli Adinchi, Dinikava, Shijano, Galabado. Loga Hidaya Dada Loga I, Josiva Loga. Adido Gerani Osa, Adechile Inga. Mida Jima the Mita in the Tazani Soninihu Chedita when other alone Kayano Murogo Grondo Viamsi and Joko Atodo, we are the Chibi Kedan Lechim Yellow at the Sound Nayanalo, say one Goro Ipemaniendo. Kadawa Dana Jimpamya Swa Yaudo Mugaya Shalivi Mahagaruni Gada de Wamya Yeweta Gedu Dana Chiki Mahagaruna Senjidomudo Tada Natata Winiamya Swa Dadwa I Chana Siva Lula Downda Gumbong Kadaji Nata minya tushino myapya Namo yudi pyang pyang mangolio ye Kiroyo jo shiko jendi Adube wedu sinzi medui psheba sedadi Kausa Pyocha Lusaka Kausa Pyocha Sagasura Pali Sabima Tupa Tita Loko Mingalato Pali Divu Yavida Bukuris Tupa Tita Sa Yawasa Itam Mingala Buddhamasa Tupa Tita Tu Sura Kausa Patita Pyocha Adesagalos No track Kongo Logama Yeji Yaswaviaga Soma Diano Forabe Hoyuru Naina Chendongu Vishi Piahore Diaro Day Nija Vesui Say the water in Konyame. No Tresagari in Konyame. Goodile or Lodi, Kongonya. Kavayi Kulonga, Yenjan Nimana Shit.
Yes, of your Hojari Tiaroriha. Each and book, Yin Chambo. Chindone Pugule, sing alone each and Pawachile, sing alone each and Suzuku Machipene, sing alone each and move, be nine so marry pillow. Carry that the yes of Yaya so marry, Dine and Nita Yamasui. No Gajima, Jim Musa, Tzolia Machivene. Mimiro, Midasu, Mimiro, Dine White Dreamer. Joshua Chamye or Nijama Pitable. Yayu are the coup agent Laya Navy. You need the coup agent Laya Navy, Yago the coup agent Laya Navy. Solution. Shiki Kala, Ninja Mu, deal for a color. Will for the Loga Lurie, Nitine Eneha. Abaruta Kala. Any Martagado, Babeja. Didn't Yaja, the garden, Quentaja. Davi, Yanjami, Goyakwe, Kumune, Gudina, Yanjan leaders, Abaruta Kara. A9, the Gabetana, she, when yet she. Muda, Morda, Mana. Hoinga Duriale, a Biopianane, Tienga Duriale, a Biopianan. So ye Doka, Choyazia, Mama Machine. Doka Pime Lula Machine. Dajamu Apa Dudakara. Yanjan Bisu, Eddie is a young man, again Yanjan is subject. Apa Dudakara, Muta, Mora Mana. Wamya Muri, Sase. Let the China be one of Chilita. Uri, Bodhi, Nisanda, Mana. Shimbapo, Kalitangari, Timbiro, Luria, Kalili, Chopiro, Midasu, one. Anon Chamiso, Nitanya, Sura. The Yuko Yitantare, Sabiha, Ura Sabi, Janganemashi. Abaruda Kara, the Gama Bejahu, Muta Mora Mana, Aloha Wamyo Jane, Uri Oti Nisa Benta. Koye Shimbabo Timbiro Kalili Cho Biro Nichane Lutai Luraiha. So ye boy, Jawla boy, Barakuma Mishibe. Each chance on Nina kids. She Edilu each chance on Nina Kima. Nijayabi solution. Lurai single each ambu Yashida. The baby Luloga a chipte lare kama. Do Anieri Lolare. Anieri Lolare Boguri Bola di Twitter. Joyon Nijare. So yon Nijare. Loyo ye to Sevichayabu. Never wing at the Gari Pejayane or Tidori. Yenja Pipiana, we say, Luloga. So ye take Lambiro. Yama, Egonim Ea, Sagonim Messiah, Chilla. There are Luloga, say I sorry when I will say, a little chit. E Dayamo, yes, of Yaya, somewhere will line a jam a solution. Sitaka Sabiro, Pyombi, say I sorry, Kimbi, a my muri machine, did Lamas, Lord Echan, Lord Echan. Edilu Echan move Piaja, Duri Jamno, a solution. Yes, of Yaga. Loga Mabia, Anieri Pipo the Yaha, Adinian Kimbe Duri Jamno, yes, of Yaha. Adinian Sire Poguri Jamachibu, Adinian Kimbe, Palado Corpo. Palado Sure. Adinian Kimbe Poguri Jamuru. Logajima Bea and Eri Chite. The Gago Pinya Shidi Janja, Tamio of Shibu to the soul. Adinian Kimbe Pogusura. 211 dose dita seiti
သူများဒုက္ခပေးဖို့တွေးတယ်ပြောရင်လည်းဒုက္ခတိတပါတိသူများအကျိုးပျက်စီးဖို့ပဲပြောတယ်လုပ်ရင်လည်းဒုက္ခတကမ္မကလေးသူတစ်ပါးကိုဒုက္ခပေးဖို့ပဲလုပ်တယ်ဆိုလိုတာတွေးလိုက်ရင်လည်းအမှားပြောလိုက်တဲ့စကားကလည်းအမှားလုပ်လိုက်တဲ့အလုပ်တွေကလည်းအလွဲအချောလို့ဆိုတာအသိဉာဏ်ကင်းမဲ့တဲ့လူသားတွေလောကမှာပေါ်များလာပြီဆိုရင်ဒီလိုဖြစ်တတ်တယ်အေးပညာရှိတဲ့ပုဂ္ဂိုလ်တွေကြတော့အဲ့လိုမဟုတ်ဘူးပညာရှိတဲ့ပုဂ္ဂိုလ်ကြတော့ကိုယ်ကျတရားလည်းကောင်းကြတယ်ကိုယ်ကိုဆင်ញင်စဉ်းစားတယ်ဆင်ញင်စဉ်းစားတဲ့ပညာရှင်တွေကြတော့တွေးတဲ့အခါမှာလည်းပဲသူစိတ်တိတစိတ်တည်တွေးကြတဲ့ဘယ်သူကိုကူညီရမလဲလူသားတွေရဲ့ကောင်းကျိုးဖြစ်ထွန်းဖို့မလုပ်ရမလဲဆိုတဲ့အတွေးမျိုးတွေအများအကျိုးပြုဖို့ပဲတွေးတယ်ဟောသူပါတိတပါတိပြောတဲ့စကားဟာလည်းပဲအများအကျိုးဖြစ်ထွန်းမဲ့စကားမျိုးပဲပြောတယ်သူကတကမ္မကာရီလှုပ်တဲ့အလုပ်ကလည်းအများအကျိုးဖြစ်ဖို့လုပ်ငန်းမျိုးကလုပ်တယ်လို့ဆိုဟောပညာရှင်တွေရဲ့လှုပ်ဆောင်ချက်နဲ့အသိပညာကင်းမဲ့သူတို့ရဲ့လှုပ်ဆောင်ချက်အလုံးကွဲပြားခြားနားတယ်လို့အဲ့တော့မြတ်စွာဘုရားကဒီအပြောစကားနဲ့ပတ်သက်ပြီးတော့သွန်သင်ဆုံးမထားတာရှိတယ်။ဘာကြောင့်အပြောစကားဟာဆုံးမအရေးကြီးတယ်လဲလို့ဆိုလောကလူတွေဟာတဦးနဲ့တဦးဆက်သွယ်ကြတဲ့အခါမှာပြောဆိုပြီးတော့ဆက်သွယ်ကြတာလေစိတ်ထဲကကြံစည်ယုံတက်တက်မဟုတ်ကြဘူးနှုတ်ကထုတ်ပြောပြီးတော့ဆက်သွယ်ကြတာဖြစ်တယ်နှုတ်ဆိုတာကကာယကံနဲ့တောင်ပို့ပြီးတော့အစွမ်းထက်တယ်လို့ပြောအောင်နော်ကာယကံနဲ့တောင်ပို့အစွမ်းထက်အလန့်ကျဲတယ်လို့လည်းပြောနိုင်တယ်ကိုယ်ဒီလက်ရောက်လှုပ်တာဆိုတာကိုယ်နဲ့လက်လမ်းမိမှလှုပ်လို့ရတယ်လေလူတယောက်ကိုကူညီတယ်ဆိုရင်လည်းကိုယ်နဲ့လက်လမ်းမိတယ်ပေါ့လူတယောက်ကိုဒုက္ခပေးတယ်ဆိုရင်လည်းကိုယ်ဒီလက်ရောက်ဒုက္ခပေးရင်လက်လမ်းမိမှပေးလို့ရတယ်လေကာယကံဆိုတာအတိအနိကမှလုပ်လို့ဝစီကံဆိုတဲ့ဒီနှုတ်အပြောကြတာမဟုတ်ဘူးအဝေးကိုလှမ်းအောင်ပြောလို့လည်းရတယ်အခုခေတ်ဆိုရင်တယ်လီဖုန်းနဲ့ပြောလို့နော် Facebook နဲ့ပြောမယ်တယ်လီဖုန်းနဲ့ပြောမယ်ပြောစရာတွေကကျေပြန့်လာတဲ့အတွက်ကြောင့်တကဘာလုံးမှာကိုယ်နိုင်ငံခြားနေတဲ့လူကိုလည်းလှမ်းပြီးတော့ကောင်းအောင်လည်းလုပ်လို့ရတယ်ဒုက္ခပေးလို့လည်းရတယ်နိုင်ငံခြားတိုင်းတစ်ပါးဝိလန်တဲ့ဒေသမှာနေကြတဲ့ပုဂ္ဂိုလ်တွေကိုလည်းလှမ်းပြီးတော့ပြောလို့ရတယ်အဲ့တော့အပြောစကားရဲ့ဆက်သွယ်မှုကပို့ပြီးတော့ကျေပြန့်လာတယ်ဆိုတာလက်တွေ့အားဖြင့်ထင်ရှားလက်တွေ့လုံးရဆိုတာကိုယ်နဲ့လက်လမ်းမိမှလုပ်လို့ရတယ်ပြောတာကြတော့အပြောဟာအမြဲတမ်းလက်လမ်းမိနေတဲ့သဘောရှိတယ်ကြံတွေးတာကတော့အကောင့်ထဲမပေါ်ဘူးကိုယ့်ရဲ့ရင်နဲ့နှလုံးထဲမှာစိတ်ကူးတာသူကစိတ်ကူးပြီးတဲ့အခါမှာပြောကြတယ်ဆိုကြတယ်ပေါ့ဒါကြောင့်မို့အများကိုအကျိုးပြုဖို့ဆိုတာလေအပြောဟာအရေးကြီးတယ်အများကိုဒုက္ခပေးပြီဆိုရင်လည်းပဲအပြောကပိုထိရောက်တယ်လို့ဒီလိုမှတ်ကြတာဖြစ်တယ်ပေါ့အေးဒါကြောင့်မြတ်စွာဘုရားအပြောနဲ့ပတ်သက်ပြီးဆုံးမသွန်သင်ထားတာဖြစ်တယ်အဲ့ဒီဆုံးမသွန်သင်ချက်အတိုင်းဘုန်းကြီးတို့လိုက်နာကျင့်သုံးဖို့လိုတယ်ပြောဆိုမှုဟာထိရောက်တယ်လို့ပဲဝစီဗေဒထိတိုင်းရှာဆိုမဟုတ်တာပြောလို့ရှိရင်လေထိုမဟုတ်တာပြောခြင်းကြောင့်ဖြစ်ပေါ်လာတဲ့အကျိုးဆက်တွေဟာလည်းခံရတတ်တယ်ဟောအဲ့ဒါကြောင့်ဝစီကံဆိုတာတတ်မှတ်ပေါ်ပြထားတာဖြစ်အများနဲ့ဆက်သွယ်လာတဲ့ကိစ္စမျိုးတွေမှာပြောဆိုခြင်းဖြင့်သာဆက်သွယ်ကြတာများတယ်ဒါကြောင့်ပြောတာဆိုတာ communication ဆိုပြီးတော့เนาะအခုခေတ်မှာဆိုရင်တယ်လီဖုန်းတွေပြောကြတယ်လူတိုင်းကိုယ်စီရှိပြောကြတယ်ဆိုကြတယ်သတင်းပေးနိုင်ကြတယ်အဲ့ဒါလို့ပြောဆိုမှုတွေဘယ်လောက်ထိကျေပြန့်လာတော့ဆိုပါဇက်ကနေပြီးတော့အပန်နဲ့ပြောဆိုတာကတစ်မျိုးစာရေးပြီးတော့ပြောဆိုတာတစ်မျိုးဟောနှစ်မျိုးဖြစ်လာ
အတန်နဲ့ပြောတာကြတော့ voice talking ပေါ့နော်အတန်နဲ့ပြောတာ voice talk အတန်နဲ့ပြောလို့လည်းအဝေးကိုတန်ပြောလို့ရတယ်အေးအတန်နဲ့မပြောချင်ဘူးဆိုရင်လက်နဲ့လည်းပြောလို့ရတယ် Facebook ထဲမှာစာရေးပြီးပြောတာအဲ့ဒါကာယဒွါရဝစီကံလို့ခေါ်တယ်အတန်နဲ့ပြောလို့ရှိရင်ဝစီဒွါရဝစီကံလို့ခေါ်တယ်နှစ်ခုစလုံးကဝစီကံလေးကြီးပဲအကောင်းပြောလို့ရှိရင်တစ်ဖက်သားကိုကောင်းကျိုးချမ်းသာတွေဖြစ်ပွားစေအဆိုးပြောလို့ရှိရင်တစ်ဖက်သားကိုဆိုးကျိုးတွေဖြစ်စေတယ်ကောင်းကျိုးဆိုးကျိုးဖြစ်စေဖို့အတွက်ပြောသူရဲ့ရည်ရွယ်ချက်နဲ့သူ့ရဲ့အပြောဆိုတစ်ဖက်သားကိုအကျိုးသက်ရောက်မှုတွေဖြစ်စေတတ်တယ်ပေါ့ဒါကြောင့်မို့မကောင်းတဲ့အကျိုးတွေသက်ရောက်သွားမယ်ဆိုရင်ပြောဆိုသူမှလည်းအပြစ်ရှိတယ်လို့ပြောဆိုသူမှလည်းအပြစ်ရှိအေးဒါကြောင့်ဒီနေ့ဒါကိုမှတ်သားကြသူဘာတိတတုတ်တံဆိုတာရှိမင်္ဂလာ38ဖြတ်မင်္ဂလာတဲ့သူဘာတိတသယာဝါစာဣတံမင်္ဂလာဟုတ်တယ်ကောင်းစွာပြောကြလူစကားကောင်းတယ်ဆိုတာဘာကိုပြောတာကိုပြောလိုက်တဲ့စကားကြောင့်တစ်ဖက်သားမှာအကျိုးစီးပွားဖြစ်ထွန်းသွားအကျိုးစီးပွားဖြစ်ထွန်းသွားတယ်စိတ်နှလုံးအေးချမ်းသာယာသွားတယ်ဒီလိုဟာမျိုးကိုပြောလိုက်တဲ့စကားတစ်ခုကတစ်ဖက်သားကိုအကျိုးဖြစ်ထွန်းသွားတယ်အကျိုးစီးပွားပြည့်ပြားသွားတဲ့စကားမျိုးမဟုတ်ပဲနဲ့အကျိုးစီးပွားဖြစ်ထွန်းသွားတဲ့စကားမျိုးတွေဖြစ်ကောင်းစွာပြောတယ်တမန်အပြင်ပြောလိုက်မယ်ဆိုရင်ဝစီဒုစရိုက်ကိုရှောင်ကျင်ခြင်းဟာဝစီဒုစရိုက်ကိုရှောင်ကျင်ပြီးတော့ဝစီဒုစရိုက်ကိုကျင့်သုံးခြင်းသည်ကောင်းစွာပြောကြတဲ့လူစကားမျိုးပဲဖြစ်တယ်နော်စဉ်းစားကြည့်လေဝစီဒုစရိုက်ဆိုတာအလုံးသိကြတဲ့အတိုင်းဒုစရိုက်ဆိုတဲ့စကားလုံးရဲ့အဓိပ္ပာယ်မှာဒုဋ္ဌစရိတံဒုစရိတအကျင့်ဆိုးလို့ခေါ်တယ်ပြက်နေတဲ့အကျင့်မကောင်းတဲ့အကျင့်တစ်ဖက်သားရဲ့အကျိုးစီးပွားကိုဖျက်ဆီးတတ်တဲ့အကျင့်တစ်ဖက်သားကိုအကျိုးပြတ်အောင်လုပ်ပြီးဆိုရင်ကိုယ့်ကိုယ်လည်းဖျက်ဆီးပြီးသားဖြစ်တယ်နော်လူတွေကသတိမထားလို့ကိုယ့်ကိုနံပါတ်1အရင်ဖျက်ဆီးလိုက်တာပြီးတော့မှကိုယ်လည်းပျက်စီးတယ်သူလည်းပျက်စီးတယ်နှစ်ဖက်လုံးပျက်စီးတယ်ဒီလိုဆိုလို့အကျင့်ဆိုးတစ်ခုကိုမပြတ်တာမဟုတ်ဘူးတစ်ဖက်သားတွေပြတ်တယ်လို့လူတွေကထင်နေကြတယ်မစင်နဲ့ကောက်ပေါက်လို့ရှိရင်ကိုလည်းမစင်ပေတယ်သူလည်းမစင်ဘူးအဲ့ဒါလိုပဲဒုစရိုက်အလုပ်ကိုလုပ်တယ်ဆိုတဲ့ပုဂ္ဂိုလ်တယောက်ဟာဇယိုက်ဆိုးကသူ့ရင်ထဲမှာလွှမ်းမိုးသွားတယ်အဲ့ဒီလွှမ်းမိုးတဲ့ဇယိုက်ဆိုးနဲ့တစ်ဖက်သားအကျိုးဖြစ်တာဒုတိယပထမဆုံးကကိုယ်ခံကိုယ်ထဲမှာရောက်သွားပြီကိုယ်ထဲမှာအကျိုးမဲ့ကိုဖြစ်စေတတ်တဲ့အကြောင်းတရားရောက်ရှိပြီးတော့မှသူတစ်ပါးကိုအကျိုးပြည့်အောင်လုပ်တာအဲ့တော့သူတစ်ပါးကအကျိုးပြည့်ချင်မှပြည့်မယ်ကိုကတော့ပြည့်သွားတယ်ဒိဋ္ဌိမှာနော်လုပ်တဲ့လူကတော့ပြည့်သွားတယ်ပြောတဲ့လူကပြည့်သွားပြီတစ်ဖက်သားကသူ့ဘာသူစဉ်းစားဉာဏ်နဲ့ရှောင်လွဲလို့လည်းရတယ်ညောင်ရှောင်လွဲသွားလို့ရှိရင်သူ့ဘာထိခိုက်ချင်မှခက်ဆိုတော့မစင်တုံးနဲ့ကောက်ပေါက်တယ်ကောက်တဲ့လူကတော့မစင်ပေသွားတယ်ဟိုလူကမမှန်အောင်တိမ့်လိုက်မယ်ဆိုလို့ရှိရင်လွှဲချော့သွားရင်မမှန်တော့မမှန်ရင်အပေါက်ခံရတဲ့လူကမထိဘူးပေါက်တဲ့လူပဲတစ်ဖက်သားပြီထို့တူပဲပြောတဲ့စကားနဲ့ပတ်သက်လာလို့ရှိရင်တစ်ဖက်သားအကျိုးစီးပွားပြည့်ချင်မှပြည့်မယ်ပြောသူကိုယ်တိုင်မှာတော့ပျက်စီးသွားပြီဒါကြောင့်မို့ဒုဋ္ဌစရိတံဒုဋ္ဌံစရိတံတို့ကိုယ်လည်းဖြည့်ဆည်းတယ်သူတစ်ပါးကိုလည်းဖြည့်ဆည်းတယ်ဆိုတယ်ဖြည့်ဆည်းနေတဲ့အကျင့်ဆိုးလို့ဒီလိုအဓိပ္ပာယ်ရနှုတ်ဖြင့်ဖြည့်ဆည်းတဲ့အကျင့်ဆိုးဝစီဒုစရိုက်လို့ဒီလိုခေါ်တယ်ဝစီဒုစရိုက်၄ပါးဆိုတာဘာလဲ၅ပါးသီလထဲမှာတော့တစ်ခုတည်းပဲဖော်ပြဘာလို့ဆိုရင်မုတ္တဝါဒဝေရမဏိမုတ္တဝါဒဆိုတာတစ်ခုတည်းပဲဖော်ပြမုတ္တဆိုတာမမှန်ကန်တဲ့အကြောင်းအရာကိုဝါဒ
ထုတ်ဖော်ပြောကြားတစ်ဖက်သားသိအောင်လုပ်ခြင်းလို့ဒီလိုအဓိပ္ပာယ်ပါဇာတ်နဲ့ပဲပြောစာနဲ့ပဲရေးပြောမမှန်ကန်တဲ့အကြောင်းအရာတလွဲသိသွားအောင်လွဲချော်သွားအောင်ပြောတဲ့စကားမျိုးမုဒ္ဒဝါဒလို့ခေါ်တယ်။ဒါမှအဖြစ်လူတွေကတော့အပြောအပြက်လည်းပြောတတ်တယ်မုဒ္ဒဝါဒပြောတယ်။မြတ်စွာဘုရားကသားတော်ရာဟုလတွေကိုဆုံးမတယ်။ရာဟုလဆို9နှစ်အရွယ်သင်္ကန်းဝတ်တာလူဘဝတုန်းကမြတ်စွာဘုရားရဲ့သားပေါ့သို့တော်မြတ်စွာဘုရားဟာဘုရားဖြစ်မှငါသားသူသားဒီလိုခွဲခြားတာတော့မဟုတ်ဘူးနော်အဲ့တော့ရာဟုလကိုဆုံးမတဲ့အခါဘယ်လိုဆုံးမလဲလို့ဆိုရာဟုလမုတ္တဝါဒဆိုတာကိုရဲစရာအနေနဲ့တော့မပြောလို့စိနေကလေးလေးကိုသင်ပေးတာမြတ်စွာဘုရားကခြေစည်းရင်ရေခွက်ကလေးကိုရေခွက်ကလေးနဲ့ရေခတ်ပြီးတော့တဝက်လောက်ကိုခြေစည်းရင်လောင်းချလိုက်ပြီးတော့ရေခွက်ကလေးကိုရာဟုလတွေ့လားဟောဒီခွက်ထဲမှာရေတဝက်ပဲရှိတယ်အေးလိန်ပြောတတ်တဲ့လူရဲ့ကိုကျင့်တရားဆိုတာဒီတဝက်ပဲရှိတယ်အပြည့်မရှိဘူးကိုကျင့်တရားမကောင်းဘူးလိန်တတ်တဲ့လူတရားဒီလိုကလေးနားလဲအောင်လို့မြတ်စွာဘုရားဟောရာဟုလောကတော့တုတ်တယ်နော်ရှင်ရာဟုလာဤဘဝနဲ့မြတ်ဗုဒ္ဓရဲ့အဆုံးအမဆိုပြီးတော့ဘုန်းကြီးတို့အကျေဟောတာရှိတယ်နော်အဲ့ဒီမှာမြတ်စွာဘုရားခွက်စေးရည်လေးတွေမှာရေနည်းနည်းခြံပြီးတော့ရာဟုလာနောက်ကြတော့အဲ့ခွက်ထဲကရေတွေကိုအကုန်သွန်လိုက်တယ်သွန်လိုက်ပြီးတော့ရာဟုလာကြည့်ခွက်ထဲမှာရေရှိသေးတာမရှိတော့အေးလိန်တတ်တဲ့လူရဲ့တဏ္ဍာမှာကိုကျင့်တရားဆိုတာလုံးဝမရှိဘူးလို့ပြောနောက်တစ်ခါခွက်ကလေးပေါက်ပြပြီးတော့ရာဟုလာတွေ့လားခွက်ကလေးမောက်ထားအဲ့ဒီမောက်ထားတဲ့ခွက်လေးတို့ပဲလိန်ပြောတတ်တဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာကိုကျင့်တရားဆိုတာအားလုံးမောက်သွန်လိုက်ပြီးသားဖြစ်သွားပြီလုံးဝမရှိဘူးဒါကြောင့်မို့လို့မုဒ္ဒဝါဒဆိုတာရဲစရာတောင်မပြောနဲ့လို့မြတ်စွာဘုရားဆုံးမခဲ့တယ်အဲ့တော့မုဒ္ဒဝါဒဒီကလေးခေတ်မှာရည်စရာအနေနဲ့လည်းပြောတယ်တခြားအနေနဲ့လည်းပြောတယ်ဆိုမုဒ္ဒမပါလင်္ကာမချောဆိုပြီးတော့လင်္ကာချောအောင်လည်းပြောကြအဲ့ဒီလိုပြောဆိုခြင်းရဲ့အပြစ်ကိုမမြင်ရလို့ဒီလိုဖြစ်တယ်မြတ်စွာဘုရားကသုတ်တန်တစ်ခုမှာဟောတယ်ဧကံဓမ္မံအတိတတ္တမုဒ္ဒဝါဒိတသတ္တုဧကံဓမ္မံဆိုတာကိုအတိပ္ပယ်နှစ်ခုနဲ့ပြောအောင်စာပေကျမ်းမှာဧကံဓမ္မံတစ်ခုသောသစ္စာစကားကိုအတိတတ္တလွန်တော်လို့ဒီလိုအတိပ္ပယ်တစ်ခုသို့တော့မြတ်စွာဘုရားရဲ့အာဘောကနဲ့ပြောမယ်ဆိုရင်ဧကံဓမ္မံတခုသောလိမ္လီလှည့်စားမှုဆိုတဲ့သဘောတရားကိုအတိတတ္တကျူးလွန်လျက်ဘုဒ္ဓဝါဒိတလိမ္လီပြောကြားတတ်သောပုဂ္ဂိုလ်မှာဝိဒိဏပရာလောကကအလွန်ကျယ်ပြန့်ပြီးတလွန်လောကဆိုတာကုံဆုံးခြင်းမရှိသေးတဲ့ပုဂ္ဂိုလ်ဖို့နတ္ထိပပံအကလိယသူမလုံနိုင်တဲ့မလုံမဲ့အကုသိုလ်ဆိုတာမရှိဘူးတဲ့လိမ်တဲ့လူဟာမလုံနိုင်တဲ့အကုသိုလ်ဆိုတာမရှိဘူးလိမ်ပြီဆိုရင်အလုံးကိုလုံတယ်မဟုတ်တာမှန်တယ်ဗျအကုန်လုံပြီလို့ပြောပါဇက်ကလိမ်တတ်နေလို့ရှိရင်မဟုတ်တာမှန်တယ်ဗျဒါမို့ကလေးသူငယ်တွေကိုမလိမ်တတ်ဖို့လူကြီးသူမတွေကသင်ကြတယ်တချို့ကျတော့ကလေးတွေကိုကြောက်အောင်လုပ်ထားတဲ့အခါကလေးကလိမ်တတ်သွားနော်လိမ်မပြောဘူးဆိုရင်မရိုက်ခဲနေရမှာကလေးကိုမလိမ်အောင်အမှန်တိုင်းပြောရဲအောင်ကလေးကိုအားပေးပြီးသွန်သင်ရမှာကြောက်လို့လိမ်တယ်ကြောက်လို့လိမ်ရလေနောက်ပြီးတော့လိမ်တဲ့အကျင့်ပါလို့လိမ်သွားတယ်နောက်ကျတော့လူလိမ်ကြီးဖြစ်သွားတယ်အမှန်ပြောရမှာမရှိတော့အမှန်မပြောရဘူးဆိုတဲ့အနေအထားမျိုးဖြစ်သွားလိမ်တဲ့အကျင့်ကြီးဖြစ်သွားတယ်ဒါကြောင့်မို့ဒီကြောက်လို့လိမ်ရတယ်ဆိုတဲ့အနေအထားမျိုးကစမဖြစ်စေရကလေးလေးတွေကြပြောရဲရဲတင်းတင်းပြောဟုတ်တာပြောမှန်တာပြောအေးမဟုတ်တာပြောရင်မင်းဟုတ်လားအပြစ်ပေးခံရမယ်ဟုတ်တာပြောရင်အပြစ်ပေးမခံရဘူးလို့ဘုဒ္ဓဝါဒရှောင်ကျင်အောင်ပဲကလေးတွေကို
တင်ကြပေးဖို့ကောင်းတဲ့အရာပေါ့လိမ့်ပြီဆိုရင်တော့အကုန်လုံးပြီလားမှတ်ပြီသူကဘာလုပ်လို့လိမ့်လိုက်မှာပဲလေလိမ့်ရင်ဟာပုံကွယ်ခြင်းတစ်မျိုးပဲပေါ့လူဟာပုံကွယ်စရာနေရာလေးရပြီဆိုရင်မဟုတ်တာလုပ်ဖို့လွယ်ကူသွားတယ်အေးဘာလုပ်လို့မသိဘူးဆိုတာလိမ့်မယ်မဟုတ်ဘူးဆိုတာလိမ့်မယ်မလုပ်ဘူးလို့လိမ့်မယ်လိမ့်တတ်ပြီဆိုလို့ရှိရင်တော့လူကမဟုတ်တာလုပ်ဖို့ပို့ပြီးတော့သူစိတ်ထဲမှာလည်းပဲမဟုတ်တာလုပ်ပြီးလိမ့်လိုက်မယ်ဆိုတာနဲ့ပဲသူဟာနောက်ကြလူလိမ်ကြီးဘဝရောက်သွားတယ်ဟောဒီဒါကြောင့်မို့အမှန်တရားပြောဖို့ရာအတွက်လူတိုင်းဟာရဲစွမ်းတတ္တိရှိအောင်ကြိုးစားကြအောင်ဖြစ်တယ်အေးဝစီတုချက်ထဲမှာ၅ပါးသီလထဲမှာဝုတဝါဒဝေရမဏိသိက္ခာပရံသမာဓိယာမိလို့ပထမဆုံးဒီလိုဆောက်တည်ကြအေးဝစီတုချက်ဆိုတာ၄မျိုးရှိတယ်ဘာဝတိလာထဲမှာမုသဝါဒတစ်ခုတည်းသာဆိုတော်လဲမုသဝါဒနဲ့ဆွတ်နေပြီးတော့နှုတ်နဲ့ပတ်သက်တဲ့အကျင့်စိုးတွေကဘာတွေတော့ဆိုပိတုနာယဝါစာယပိတုနာဝါစာပိတုနာဝါစာဆိုတာတဦးနဲ့တဦးမတက်အောင်ဂုံးတိုက်ပြောတဲ့စကားဒါလည်းလူလောကမှာတော့မိသားစုအတွင်းမှာညီကိုမောင်နှမမတက်အောင်အမေနဲ့သားသမီးတွေမတက်အောင်မျိုးမိတ်ဆွေသင်္ကားတွေကြားမှာမတက်အောင်ဆိုပြီးတော့ဂုံတိုက်တဲ့စကားလောကမှာတဦးနဲ့တဦးမတက်အောင်ခင်မင်းနေတဲ့မိတ်ဆွေတွေကြားမတက်အောင်ထင်လွဲအောင်အဲ့ဒါလိုပြောဆိုခြင်းဟာညီညွတ်ရေးကိုပြက်ပြားပြီးတဦးနဲ့တဦးအမုန်းပွားဖို့ဖြစ်စေတတ်တာဖြစ်သောကြောင့်အလွန်ပြစ်ကြီးတယ်အလွန်ပြစ်ကြီးတယ်ရှင်းတော့ကဘုန်းကြီးတစ်ပါးလုပ်ခဲ့တယ်ပြစ်မှုတစ်ခုရှိတယ်တောရမှာဆရာတော်ကြီးနှစ်ပါးအသက်ကလည်းကြီးပါပြီတစ်ပါးနဲ့တစ်ပါးတစ်နှစ်ကြီးတစ်နှစ်ငယ်အသက်အရွယ်ကြီးတဲ့ဘုန်းကြီးကြီးနှစ်ပါးအတူနေကြအလွန်ခင်တယ်ဒီတစ်နှစ်တန်ငယ်တဲ့ကိုတော်ကိုယ့်ရဲ့တစ်နှစ်ကြီးတဲ့ကိုတော်ကိုလေးတလေးတစားသိလေးစားတရွတ်တသိနေတယ်ဒီနေ့ကျတော့ဘုန်းကြီးတစ်ပါးအဲ့ဒီရောက်လာခက်ငယ်ငယ်ကိုတော်တော်ရောက်လာသူတို့နှစ်ပါးမထေရကြီးတွေကအဲ့ဒီကိုတော်ကိုတရားဟောခိုင်းတော့သူကတရားဟောမထေရကြီးတွေကသဘောကျပြီးတော့သူကိုတော်လေးကိုဒီမှာနေဖို့ရပြောကြတာပေါ့လေတရားနာရတော့ရှင်းတတ်တယ်နောက်အဲ့ဒီကိုတော်ကစိတ်ကောင်းမရှိတော့ဘာလုပ်လာလို့ဆိုရင်တရားတော်တွေကလည်းကိုရောကြီးတွေကလည်းအရေးပေးတယ်တရားဓမ္မတွေကလည်းအရေးပေးလာတယ်ဆိုတော့သူ့စိတ်ထဲမှာဘာပေါ်လာတော့ကျောင်းလူကိုရည်ရွယ်လာကျောင်းလူကိုရည်ရွယ်လာတော့ဒီကိုရောကြီးနှစ်ပါးအလွန်တက်အဲ့ဒီသူတို့နှစ်ပါးကိုရံဖြစ်ပြီးကျောင်းကထွက်သွားအောင်သူကကြံစည်နော်သူဂုံတိုက်ပုံလေးကအမတမရင်တယ်မှတ်တော့မထားနဲ့ဂုံတိုက်ပုံလေးကအမတမရှင်ပဋိကြီးနှစ်ပါးစီသောစိကကိုယ်ပဲပြီးတော့ဒီတပါးစီသွားပြီးတော့စကားပါပြောပြီးပြန်ပြီးတော့အထကနေမှာဗာပြောတော့အရှင်ဘုရားတပည့်တော်လျှောက်เสียလေးတစ်ခုရှိလို့ဆိုတော့သူကဟိုကဒီလျှောက်ပါဆိုတဲ့အခါခဏစဉ်းစားရအောင်ဆောင်ပြီးတော့ရှင်ဘုရားတပည့်တော်မလျှောက်တော့ပါဘူးစိတ်မကောင်းဖြစ်ရှာကောင်းတယ်ဆိုပြီးအဲ့လိုမလျှောက်တော့ပါဘူးဆိုထသွားကဲစဉ်းစားကြည့်ဟိုကိုတော်ကြီးကဘာဖြစ်ကြလဲနော်လျှောက်เสียရှိတယ်ဆိုပြီးတော့မလျှောက်တော့ပါဘူးဆိုပြီးထနော်နောက်ကိုတော်တော်လည်းအဲ့ဒီလိုလုပ်တယ်လျှောက်เสียရှိတယ်ဒီလျှောက်ပါလျှောက်တော့ပါဗျာဒီဟာပြောလို့မကောင်းပါဘူးဆိုထားဟောနောက်ရဲ့ကြတော့ဟိုသိချင်လာပြီလေလူရဲ့စိုက်ကိုသုံးတာပေါ့လူကအဲ့ဒီလိုမပြောဘူးဆိုမှပိုသိချင်လာတော့နောက်ရဲ့ကြတော့အတင်းမေးတဲ့အခါကျတော့အရှင်ဘုရားတို့နှစ်ပါးနေတာကြပြီနော်အရှင်ဘုရားဘုကိုယ်တော်နဲ့အရှင်ဘုရားနဲ့ဆင်းပြေရလားမဲအဲ့ဒါတွေပါစားဆင်းပြေဟာတို့ပြေတာပေါ့နှစ်ပေါင်းဘလောက်တော့ကြာပြီနေလာတော့ဘာဖြစ်ဘူးရှင်ဘုရားကဘာဖြစ်ဘူးပြောတော့နော်တပည့်တော်ကိုပြောတော့ဒီကိုယ်တော်ကြီးနဲ့မပေါင်းနဲ့လို့တပည့်တော်ပြော
အဲ့ဒီလိုလုပ်ပြီးဂုံးခွဲဂုံးတိုက်တာနောက်ဆုံးမှတပါးနဲ့တပါးစကားမပြောနိုင်တဲ့အခြေအနေတိအောင်ရောက်ပြီးကွဲသွားကြလေအဲ့ကြတော့မှကျောင်းကိုမောင်းပိုင်စေးတာနော်အဲ့ဒါမျိုးတတိထားအဲ့ဒါကိုပိတုဏဝါစာလို့ခေါ်တယ်အမှန်တန်ကြီးပွားတိုးတက်တဲ့ဝေသာလီနိုင်ငံတော်ကြီးပျက်စီးသွားတာပိတုဏဝါစာနဲ့လုပ်တယ်ဒါကိုဗေဒဥပ္ပေလို့ခေါ်တယ်ဝတ္တကာရဆိုတဲ့ပုံနာအလွန်ပါမတတ်တယ်တယောက်နဲ့တယောက်မတိုက်အောင်မတက်အောင်ဂုံးတိုက်တဲ့နေရာမှာတော့ဂုံလူဝယ်လူရထားတဲ့လူတယောက်ဝတ္တကာရဆိုပုံနာနော်မင်းသားတွေအလွန်ညီညွတ်ကြဝေသာလီပြည်က9909ယောက်9909ယောက်ခုခေတ်လို့ဆိုရင်ပါဠိမန်မင်းသားတွေသူတို့အဖွဲ့အစည်းမှာ9909ယောက်ရှိအဲ့ဒီလိုတိုင်းပြည်အုပ်ချုပ်တာအလွန်ညီညွတ်နေကြတာခုနဒီတိုင်းပဲဘာဝင်လုံးလဲသူကမင်းသားတွေရဲ့ယုံကြည်ကိုယ်ယုံကြည်အားထားရတဲ့အတတ်ပညာသင်ပေးတဲ့ဆရာကြီးအဖြစ်ရောက်ရှိနေတဲ့အခါမင်းသားတွေအကုန်လုံးသွားပြီဆိုရင်တယောက်ခဏလာပါအောင်ဆိုပြီးတော့ခေါ်ပြီးတော့စကားပြောတူနဲ့ပြောလို့နာကပ်ဟိုမင်းသားတွေကလှည့်ကြည့်ဆရာကဘာပြောတာလဲမသိဘူးသူ့ကိုခေါ်ပြီးပြောတယ်သိကျင်ကြတယ်လေလူဆိုတာတူပြောရင်ပိုးကျဲတယ်အဲ့တော့ထွက်လာတဲ့အခါကျသူပြောလိုက်တာဘာပြောတော့ဆိုမင်းဒီနေ့ဘယ်ချိန်သမင်းစားတာမနေ့ကဘာဟင်းနဲ့စားဒါလေးပြောတယ်နော်အဲ့တော့အဲ့ဒီမင်းသားအပြင်ရောက်သွားတဲ့အခါကျမင်းသားကြီးဝဲမိတယ်မင်းဆရာကြီးကခေါ်တာဘာပြောတာလဲဆိုပြောတယ်လေဘာမှဟုတ်ပါဘူးပါသမင်းဘာဟင်းနဲ့စားတော့ပေးတာမှာဆိုယုံမလားနော်လူတွေကြားထဲမှာတန်တရားပွားလာအောင်လုပ်တယ်အဲ့ဒီလိုနဲ့နောက်ဆုံးမှာဝေသာလီပြည်ကမင်းသားတွေဟာတဦးနဲ့တူစိတ်ဝမ်းကွဲသွားကြတယ်ကွဲသွားပြီးတော့အစာတတမင်းကလာပြီးတော့ကျူးကျော်တဲ့အခါမှာအလွယ်တကူပဲခုကမဲ့လူမရှိပဲနဲ့ဝေသာလီပြည်ကြီးဟာအစာတတရဲ့လက်ထဲရောက်သွားအစာတတရဲ့အုပ်ချုပ်မှုလက်ထဲရောက်အဲ့ဒါကတော့ပိတုဏဝါစာအဗ္ဗဓမ္မတတိထားရတယ်ရက်ွက်ထဲမှာတို့ဖွဲ့စည်းတွေမှာတို့အဲ့ဒါမျိုးသိကြအောင်ပိတုဏဝါစာလူရဲ့ society ကြီးတစ်ခုလုံးပျက်စီးအောင်လုပ်လို့ရတယ်ဒါကြောင့်အဲ့ဒီစကားမျိုးကိုလည်းရှောင်ရတယ်ဘယ်တော့မှမပြောနဲ့တူတဲ့တူထွန်းလွှားမမနဲ့စကားမျိုးပြောသူဆိုနောက်ပရုဒဝါစာဆိုတာတော့သိတာပရုဒဆိုတာကိုပြောလိုက်တဲ့စကားဟာတစ်ဖက်သားလည်းတင်းမာသွားတယ်ကိုယ်ကိုယ်တိုင်ကလည်းတင်းမာသွားပြောတယ်ရိုင်းပြပြောတယ်တစ်ဖက်သားလည်းစိတ်ကြမ်းသွားသူလည်းကြမ်းတယ်နားထောင်တဲ့လူတွေကလည်းမခံနိုင်အောင်ကြမ်းတယ်အဲ့ဒီလိုကိုရောစိတ်ရောနှုတ်ရောကြမ်းတမ်းသွားစေတတ်တဲ့စကားမျိုးလို့အကြမ်းလေးပြောမယ်ဆိုဆဲတာပေါ့နော်ဆဲတာလို့ဒါတွေကပရုဒဝါစာအဲ့ဒါမျိုးလေရှောင်ရမယ်တဲ့ဝစီတုဆိုင်မေတ္တာတရားခန်း6စေတတ်နောက်တစ်ခုကတော့ဘာလို့ဆိုရင်ကြီးတဲ့ဖြစ်စီတန်ဖတ်လာပါတန်ဖတ်ဆိုတာလူတွေရဲ့တဏ္ဍာမှာကောင်းကျိုးချမ်းသာတွေကိုပျက်စီးစေတတ်တဲ့စကားမျိုးဆိုတာအဲ့ဒါဘယ်လိုစကားမျိုးတော့လို့ဆိုရင်နော်အကြောင်းအကျိုးလည်းဘာမှအထိပ္ပယ်မရှိဘူးနော်အကြောင်းအကျိုးဘာမှအထိပ္ပယ်မရှိအပြင်းပြေပြောမဟုတ်တန်တရားတွေရှောက်ပြောဓမ္မဝါဒီလည်းမဟုတ်ကာလဝါဒီလည်းမဟုတ်ဝိနည်းအဆုံးအမစကားလည်းမဟုတ်အလေးနတ်တော်တွေပြောတဲ့အကျိုးမဲ့တဲ့စကားမျိုးတွေအဲ့ဒါမျိုးကိုတမ္မပလပါလို့ခေါ်တယ်လူတွေတဏ္ဍာမှာကောင်းကျိုးချမ်းသာဘာမှမဖြစ်စေနိုင်တဲ့စကားမျိုးတွေကိုလည်းရှောင်အောင်အဲ့ဒါတော့အရင်အသိမွေးဆုံးပဲပေါ့နော်ဘယ်လိုစကားမျိုးတွေတော့အရေးမရအဖတ်မရစကားမျိုးကောင်းကျိုးချမ်းသာဘာမှမဖြစ်တဲ့တရားမပတ်သက်တဲ့ဟာတွေအဲ့ဒါမျိုးတွေဒါမျိုးတွေကိုပြောတာမျိုးတမ္မပလပါလို့ခေါ်တယ်ကဲစဉ်းစားကြည့်လိုက်သူပတိတဝါစာဖြစ်ဖို့ဆိုရင်ဒီဟာမျိုးတွေရှောင်အောင်လို့ပြောဆိုကောင်းစွာပြောကြားတဲ့လူစကားဖြစ်လို့ရှိရင်လူတွေအတွက်များစွာအကျိုးဖြစ်ထွန်းအဲ့တော့မြတ်စွာဘုရားကဟောတယ်
hole, cause of Georgia and Lusaka portrait. Sakakam ship on Blubio Amle. Satuhi Bakeway, Tammy he. Satuhi Bakeway, Engle he. The Managata Wasa, Tumatita. A chelly ni yote Saka. Cause of Georgia at the Saka pit. Mingala seeded Saka. Chelly Yame to Sulu. I don't go beyond Sakadi. The Panago Tika in now, Jore, a Biomio Mobu, Gomia de Chelly a piece on the Sakadi piano. No. A chelly piece of the Sakadi, Tuatita. Cons of your those Agapsite, not Tovatita, Magoni, Pure, the Sakali Mobu. And now Wissa, a Pikine, a Nandu Wissa. Pienya City, Nandu Wissa. Anandu Wissa, when you now, Selanya City Buguriga, Pitin Yames Gamio Mofu, so Eddie's a Gamio, yes of Yaga, Tubatita. Eddie's a Gamio, Levios of you, Enga Levios of Chet Namatica Paro, Kubiore Sagadi. Mane dai mamanga biore sakabi piame namati namaniga dhamman yewa bhadati no atam dhamma lanjao andai biora piame dhamma ne sanchimi biora dhamma sura tabawa asimman biora no dhamma lo sure ayaga tu tabawa andai tu mankan ne ayaတွေကသူကသူရှိပြီလားလမ်းကြောင်းအတိုင်းမှန်ကန်တဲ့တရားအတိုင်းပြောမကန်လေးကိုမပြောဒါဒုတိယတတိယကဆိုရင်ပိယံယေဝဘာတတိနောအပိယအမုန်းဒီမေတ္တာဖြစ်နိုင်တဲ့စကားမျိုးကိုလည်းပြောရမယ်အမုန်းပွားစေမယ့်စကားမျိုးကိုမပြောချစ်ခင်ပွေရာစကားမျိုးကိုပြောနော်ပိယဆိုတာကြိုက်နေတဲ့ဖွယ်စကားမျိုးပဲပြောရမယ်အမုန်းပွားမဲ့စကားမျိုးကိုမပြောရဘူးမေတ္တာသက်ရောက်နိုင်တဲ့စကားမျိုးသာပြောရမယ်အမုန်းပွားမဲ့စကားမျိုးမပြောရဘူးလို့ဒီလိုဆိုတယ်နောက်တစ်ခုကဘာလို့ဆိုရင်သစ္ဆံယေဝဘာတတိနောအလိကံမနာဝဒပြောရမယ်မှားယွင်းချွတ်ချော်တဲ့စကားမျိုးမပြောဟောအင်္ဂါ၄ချက်နံပါတ်1သည်နံပါတ်1စကားကဘာလို့သူ့ဘာတိတာကောင်းစွာပြောဆိုတဲ့စကားမျိုးဖြစ်ရမယ်နံပါတ်2ကဓမ္မနဲ့ပတ်သက်တဲ့စကားမျိုးဖြစ်ရမယ်ဓမ္မလမ်းကြောင်းနဲ့ကိုက်ညီတဲ့စကားမျိုးဖြစ်ရမယ်နံပါတ်2ကမေတ္တာသက်ရောက်တဲ့စကားမျိုးဖြစ်ရမယ်နံပါတ်4ကမှန်ကန်တဲ့စကားမျိုးဖြစ်ရမယ်လို့ဒီလို4ချက်ကိုမြတ်စွာဘုရားဟောထားပြီးတော့ယဟန်ဒီမှတ်လို့လွယ်အောင်မြတ်စွာဘုရားကထပ်ပြီးတော့ဗာရှင်းပြတော့ဆိုသူဘာတိတံဥတ္တမမဟုတံတော်ပညာရှိသူတော်ကောင်းတွေဟာတဲ့စကားပြောရင်တစ်ဖက်သားရောကိုယ်အတွက်ရောအကျိုးဖြစ်ထွန်းမဲ့ကောင်းစွာပြောကြအပ်တဲ့စကားမျိုးကိုသာလျှင်ပြောကြတယ်တဲ့ဒါသူတော်ကောင်းတွေပြောတဲ့စကားမျိုးအပြစ်ကင်းတဲ့စကားမျိုးတွေပြောနေဓမ္မံပနေနာဓမ္မံတန်ဒုတိယပြောပြီးဆိုရင်ဓမ္မလမ်းကြောင်းအတိုင်းပြောတယ်ဓမ္မနဲ့ဆန့်ကျင်မဲ့ကိုမပြောဘူးတဲ့ဒါဒုတိယပိယံပနေနပိယံတန်တတိယမေတ္တာသက်ဝင်မဲ့စကားမျိုးကိုပဲပြောတယ်အမုန်းပွားမဲ့စကားမျိုးကိုမပြောဘူးဒါတတိယတယ်သစ္ဆံပနေနာလိကံတံစတုထအကြောင်းအရာမှန်ကန်တဲ့စကားမျိုးကိုသာပြောတယ်လွဲမှားတဲ့စကားမျိုးကိုမပြောဘူးဒါက၄နံပါတ်လို့ဟောဒီမြတ်စွာဘုရားရဲ့အဆုံးအမမှာဒီလိုရှိတယ်နော်ဒီလိုရှိတော့ဘုန်းကြီးတို့တွေဒါကိုလိုက်နာကျင့်သုံးတတ်ဖို့လိုတယ်ဒါကိုလိုက်နာကျင့်သုံးမြတ်စွာဘုရားကဒီကကစုပမသုတ်တံတို့တော့သူများအပေါ်မှာတရားလိုလုပ်ပြီးတော့ဆွဲချက်တင်တဲ့ပုဂ္ဂိုလ်တွေနဲ့ပတ်သက်ပြီးနှလုံးသွင်းရမယ်အချက်၅ချက်ဖော်ပြတဲ့အခါမှာတ
ကယ်မှတ်သားစရာကောင်းတဲ့အချက်လေးတစ်ခုမှတ်သားထားဖို့လိုအပ်တယ်ကိုယ်စကားပြောပြီဆိုလို့ရှိရင်ကိုယ်စကားကိုစစ်စစ်ရပြောနေတဲ့အချိန်မှာစစ်စစ်ရမပြောခင်ကစစ်စစ်ကိုယ်လည်းစိတ်ထဲမှာစောင့်တည်ထားပါလဲလို့ဆိုရင်နော်ရသော်ဗျာဟောတဲ့အတိုင်းမှာဘူတံယေဝဝက္ခမိနောအဘူတံငါစကားပြောရင်အဖြစ်မှန်ကိုသာပြောမယ်အမှားကိုဘယ်တော့မှမပြောအမှန်ကိုသာပြောမယ်အမှားကိုဘယ်တော့မှမပြောကိုစိတ်ကိုဆုံးမစကားပြောပြီဆိုရင်မှန်တာကိုပဲပြောမယ်အမှားကိုဘယ်တော့မှမပြောဟုတ်ပြီမှန်တိုင်းပြောရမလားဆိုဒုတိယထပ်စဉ်းစားငါစကားမှန်တယ်ဟုတ်ပြီဒုတိယအချက်ပါအထပံဟိတံယေဝဝက္ခမိနောအထနောအနတ္ထပံဟိတံကောင်းကျိုးချမ်းသာဖြစ်စေနိုင်တဲ့စကားမျိုးကိုသာပြောမယ်အကျိုးမဲ့ဖြစ်စေတဲ့စကားမျိုးကိုငါမပြောဘူးငါပြောတဲ့စကားလေးမှန်တော့မှန်တယ်ဒါပေမဲ့အကျိုးရှိမရှိစဉ်းစားအကျိုးရှိမှပြောမယ်အကျိုးမရှိမပြောမှန်ပေမဲ့လို့အကျိုးမရှိမပြောနဲ့လို့ဆိုနော်ဒုတိယဒါဖြင့်မှန်လဲမှန်တယ်အကျိုးလည်းရှိပြီဆိုပြောမလားလို့ဆိုကာလေနဝက္ခမိနောအာကာလေပြောတဲ့အချိန်ရောက်မှပဲပြောမယ်စိတ်ထဲပေါ်တိုင်းထမပြောသင့်ပြီလားမပြောသင့်ဘူးလားဒီအချိန်ကပြောရမှာလားမပြောသေးဘူးလားမပြောနဲ့အောင်စကားတစ်ခုမပြောနဲ့မှန်ပေမဲ့လို့မပြောနဲ့အောင်နှုတ်ဖို့ဆိုရင်ကိုယ်စကားဟာမတည်တတ်ဘူးတခါတော့ကရသော်ဘုရားမေ့ရှိတဲ့ဟာတစ်ခုရှိရှင်မောက္ကလန်နဲ့ရှင်လက္ခဏာလို့ခေစကုတောင်ပေါ်ကဆင်းလာတဲ့အခါမှာအလွန်ထူးခြားတဲ့တရားကြီးတစ်ခုကောင်းကင်ယံမှာအော်ဟစ်ညည်းညူပြီးတော့ကောင်းကင်ယံကသွားတာကိုမြင်ရတယ်ပဂတိမျက်လုံးနဲ့မြင်တာမဟုတ်ဘူးဒိဗ္ဗစကုနဲ့မြင်သူအော်ဟစ်ညည်းညူနေတဲ့အတန်ကိုလည်းပဲပဂတိနားနဲ့ကြားတာမဟုတ်ဘူးဒိဗ္ဗစသောတာနဲ့ကြားဘုန်းကြီးတို့တွေရဲ့မျက်စိကဒါမျိုးတွေမမြင်ရအောင်နော်ဒိဗ္ဗစကုဆိုတဲ့အဘိညာဉ်မျက်စိဒိဗ္ဗသောတာဆိုတဲ့အဘိညာဉ်နားနဲ့မှတချို့ကြားမြင်တယ်ကြားဒါမို့အကြားမြင်ဆိုတာလောက်ကြတယ်တကယ်ကြားလားတကယ်မြင်လားတော့မသိဘူးမြင်ရလားတစေတွေပါတယ်ညတစေတွေစကားပြောတာကြားလားနော်သူတို့လည်းစကားတော့ပြောကြမှာရှိလဲရှိသို့သောအကြားမြင်သမားတွေကတော့ရှိတယ်ကြားတယ်လို့ပြောပါအဲ့တော့ဒိဗ္ဗစကုနဲ့ဆိုလို့ရှိရင်တာမန်ပုဂ္ဂိုလ်တွေမမြင်ရတာကိုလည်းမြင်ရတယ်မကြားရတာကိုလည်းသူကြားနိုင်အဲ့တော့ရှင်မောက္ကလန်ဆိုတာအမြဲတမ်းတော်တဲ့ကျင့်စဉ်ကိုကျင့်လို့အောင်မြင်ထားတဲ့ပုဂ္ဂိုလ်တွေဖြစ်တယ်အမြဲတမ်းလည်းအဘိညာဉ်ဝင်စားပြီးတော့ကြည့်ကိစ္စကုတ်တောင်ကဆင်းလာတဲ့အချိန်လေးမှာပဲသူကဒိဗ္ဗစကုအဘိညာဉ်နဲ့ကြည့်လိုက်ပြီးတော့ဒိဗ္ဗသောတာနဲ့နားထောင်လိုက်တဲ့အခါမှာကောင်းကင်ယံမှာအယိုးစုပြိတ္တာကြီးတစ်ကောင်အော်ဟစ်ညည်းညူပြီးတော့လင်းနာကြီးတွေကြီးငှက်ကြီးတွေကဝိုင်းပြီးတော့ထိုးစိတ်တာအဲ့တော့ပဂတိလင်းနာလည်းမဟုတ်ဘူးပဂတိကြီးလည်းကြီးငှက်လည်းမဟုတ်ဘူးနော်ပြိတ္တာကြီးတစ်ကောင်ဒုက္ခရောက်နေတာအော်ဟစ်ညည်းညူနေတာကိုလည်းအတန်လည်းကြားတယ်အကောင်လည်းမြင်လိုက်အဲ့ဒါကိုရှင်လက္ခဏာမေးတယ်ရှင်မောက္ကလန်ကအဲ့ဒါကိုသူကသူမြင်ပြီးတော့ကြိတ်ပြီးတော့ပြုံးတာပြုံးတော့ရှင်လက္ခဏာအရှင်ဘုရားဘာပြုံးတာလဲဘာပြုံးတာတော့ဆိုကိုရောဒီနေရာကိုမမေးနဲ့အောင်တဲ့ဘုရားရှိရောက်မှမေးတယ်ဆိုမမေးနဲ့အောင်ဘုရားရှိကြောင့်ဖြေမယ်အခုဖြေသေးဘူးပေါ့အဲ့လိုနဲ့ဆွမ်းခံသွားပြီးညနေကျတော့ဘုရားရှိဝင်ကြဝင်တော့ဘုရားရှိရောက်တဲ့အခါကျဟိုကိုရောလည်းတဏီကုံအောင့်ထားတာသိချင်ရှင်ဘုရားမနေ့ကကိစ္စကုတ်တော်ကဆင်းလာတော့ပြုံးတယ်ဘာပြုံးတာလို့ဆိုတော့သူကအဲ့ဒီအကြောင်းပြောပြအဲ့ဒီအကြောင်းပြောပြတဲ့အခါမြတ်စွာဘုရားကဘာပြောလဲဟုတ်တယ်တဲ့
ngà bố đi mà này phía áp chết tôi giáo đề cầm nó cái gì của đây là sẽ cũng này chi đấy đấy và tôi ta này nát thòng này cầm ấy thì con gì đi nhẹ này con người mà xịn nhẹ này ấy thì tôi qua gì à lúc qua đâu à nó ta kể đấy con nó ta tầm ăn nó thì tắt đi rồi tôi nghe chả nghe lướt lại đấy cả chứ nó tắt để lưu sura nó hao tay rồi nên ta đã ngủ ở mấy chết đi rồi ở mấy chết đấy cả chứ rồi ta đi phiêu đi ông chết đi rồi ở mấy yêu bồn ra rồi ấy đi ở mấy yêu bồn gì à tu luyện đi xem miền quê mày ở ta đi con chết yêu bị giáo bị ở mấy ta yêu bồn gì à nhẹ lắm nhẹ ấy là trong đó tu à ngày ấy của nếp bóng nhà rồi khám đi rồi ngày ấy của lướt lại đấy cả má đấy tôi yêu sự plei trả gìဖြစ်ပြီအဲ့ဒီအယိုးတွေကမထိလိုက်တဲ့ဒါအနာ sensation ရှိတယ်ပေါ့ sensitive ဖြစ်နေအဲ့ဒီမှာပြိတ္တာသူကံကြမ္မာကြောင့်ဖြစ်လာတဲ့ပြိတ္တာငှက်ကြီးတွေအတူဝိုင်းထိုးစိတ်တယ်ဝိုင်းထိုးစိတ်ကြအဲ့ဒါကြောင့်သူဩတာငါဟာအစောကြီးတွေအဲ့ဒါမြင်တယ်တဲ့ဒါပေမဲ့တက်တည်ပြစရာမရှိသေးလို့ငါဘယ်သူမှမပြောပဲထားတာအခုကြည့်မောကလန်သူမြင်တယ်လို့ပြောတော့ငါတို့မြင်တာ2ယောက်ရှိပြီပေါ့2ဦးရှိဒါကြောင့်မို့သူပြောတာမှန်တယ်တကယ်လည်းရှိလောကမှာတစ်ခါမှမကြွေဘူးတဲ့ဟာကိုပြောရင်လူတွေကဝိုင်းရည်တတ်တယ်ပေါ့ဒါကြောင့်မပြောဘူးတက်တည်ပြစရာတယောက်ရှိမှပြောတယ်ရှင်မောကလန်ကသူမြင်ပေမဲ့လို့ရှင်လက္ခဏာမပြောဘူးဖျားရှည်ရောက်မှပြောတယ်ဘာကြောင့်တက်တည်ပြဖို့လုပ်တယ်ပေါ့ထူးဆန်းအံ့ဩဖွယ်အရာတစ်ခုဟာတက်တည်မပြနိုင်ဘူးဆိုရင်အယူလောက်ခံတတ်တယ်ပေါ့အဲ့ဒါကြောင့်ဒီမှာဒီလောကမှာမှန်တိုင်းလည်းမပြောရဘူးပြောတဲ့အချိန်ကျမှပြောရမယ်ဆိုအဲ့ဒါပြောတယ်နော်မှန်လည်းမှန်ရမယ်အကျိုးလည်းရှိရမယ်ပြောတဲ့အချိန်ရောက်မှပြောမယ်ဟုတ်ပြီမှန်လည်းမှန်တဲ့အကျိုးလည်းရှိတယ်ပြောတဲ့အချိန်လည်းရောက်လာပြီဆိုရင်မင်းပြောတော့မလားရသော်ဗျာမပြောနဲ့ပြောပြီဆိုလို့ရှိရင်မင်းဘယ်လိုပြောမလဲစကလုံးရွေးရလိမ့်မယ်ရိုင်းဆိုင်တဲ့စကလုံးနဲ့မပြောနဲ့တဲ့ရင်ကျေးကျင်နာတဲ့စကလုံးနဲ့ပြောကိုပြောတဲ့စကလုံးဟာရိုင်းဆိုင်တာမဖြစ်အောင်ရင်ကျေးတဲ့စကလုံးပဲဖြစ်အောင်နော်တဏ္ဍေနဝက္ခမိနောဖရုတေနရှင်ကျေးစွာပြောမယ်ရိုင်းဆိုင်တယ်မပြောဟုတ်ပြီစိတ်ထဲကရောဘယ်လိုထားရမလို့မေတ္တာစိတ်တော်ဝေခာမိနောဒေါသတရောပြောပြီဆိုရင်တစ်ဖက်သားအပေါ်မှာအကျိုးလိုလာတဲ့မေတ္တာစိတ်ရှိရမယ်ဒေါသနဲ့ပြောတာမျိုးပြောအောင်ဆိုတော့အဲ့ဒီငါးချက်ဒါနေ့စဉ်ဘဝမှာကိုယ့်ရဲ့အပြောတွေကိုထိမ့်သိမ့်ဆောက်ရှောက်ဖို့မြတ်စွာဘုရားသွန်သင်ဆုံးမတဲ့အချက်ပဲဖြစ်တယ်ပေါ့အဲ့ဒါလို့ခေါ်တာအေလောကမှာအခုတိုင်းမှာလိုက်နာကျင့်သုံးကြမယ်ဆိုရင်အပြောနဲ့ပတ်သက်ပြီးတော့ပြောစရာတစ်စုံတစ်ခုမှရှိကြမှာမဟုတ်ဘူးအဲ့တော့မြတ်စွာဘုရားကအခုသုဝတိတသုတ်တံကိုခုနအချက်၄ချက်နဲ့ဟောပြောနေတဲ့အခါတရားအတူတူလေးပဲဟောတာယဟန်တွေကိုသုဝတိတကောင်းစွာပြောဆိုသောစကားကိုပြောဖို့ဆိုပြီးတော့သွန်သင်နေတဲ့အချိန်လေးမှာအဲ့တန်ခါပိဋကတ်ထဲမှာပါတဲ့ကိုတော်တစ်ပါးရှိတယ်သူ့ရဲ့ဘွဲတော်ကရှင်ဝင်ဂီတသူကကြပြားဆရာဘာပြောလိုက်သူကကြပြားရေးတတ်တယ်ကြပြားဖွဲ့တယ်စာဆိုတော်ပေါ့ဝင်ဂီတဆိုတာဝါစာယဣတရောတိဝင်ဂီတောစကားပေါ်မှာဆိုရပြောလိုက်တဲ့စကားကိုစကားလုံးလှလှလေးတွေနဲ့သူကပြန်ပြီးတော့ကြပြားစီတတ်တယ်အဲ့တော့သူကမြတ်စွာဘုရားကိုလျှောက်တယ်မြတ်စွာဘုရားရှင်ဘုရားဟောတဲ့တရားမှတ်လောက်သားလောက်ဒါကောင်းလို့တပည့်တော်ဒီစကားကိုကြပြားဖွဲ့ပြရစီပါကြပြားဖွဲ့ပြီးတော့လျှောက်ကြားပြရစီပါဆိုမြတ်စွာဘုရားလျှောက်ခိုင်းအဲ့တော့သူကြပြားဖွဲ့လိုက်တာ၄ပုဒ်ဒါတော့ပါဠိလိုရေးတဲ့ကြပြားပေါ့နော်ပါဠိလိုရေးတဲ့ကြပြားလေးကိုဖွဲ့ထားတာသူရေးသားသူဖွဲ့ဆိုလိုက်တဲ့ကြပြားပါတော့တမေဝဝါစာပါသေးယာယတနာနတ္တပိ
ပရိသနာဝိဟိတေယတာဝေဝါစာသူပါတိတာရသော်ဗျာသူပါတိတာကောင်းစွာပြောသောစကားလို့ဒီလောက်လေးတင်ဟောလိုက်တာသူကကြပြဖွဲ့တဲ့ထဲကြတော့ဘာဟောတော့ဆိုရင်ဒီစကားတစ်ခုဖြင့်ကိုယ့်ကိုထိခိုက်တာမျိုးမပြောပါဘူးသူများကိုလည်းမထိခိုက်အောင်ကိုပြောတဲ့စကားသည်ကိုယ့်ကိုလည်းမထိခိုက်ဘူးသူများကိုလည်းမထိခိုက်ဘူးအဲ့ဒီစကားမျိုးကိုသာပြောရမယ်အဲ့ဒီစကားသည်သူပါတိတာကောင်းစွာပြောဆိုတဲ့စကားဟောအဓိပ္ပာယ်သူကဖွင့်ဆိုလိုက်တယ်နော်သူပါတိတာစယဝါစာဧတမင်္ဂလမဟုတ်တယ်ကောင်းသောစကားဆိုတာဘလို့ကောင်းတာကိုပြောလိုက်တဲ့စကားသည်ကိုယ်လည်းမထိခိုက်ဘူးသူတို့အားကိုလည်းမထိခိုက်ဘူးဆိုတဲ့အချိန်မှာကိုယ်ကိုလည်းအကျိုးဖြစ်ထွန်းစေတယ်နားထောင်တဲ့ပုဂ္ဂိုလ်လည်းအကျိုးကောင်းကျိုးချမ်းသာတွေဖြစ်ထွန်းစေတယ်ဟောနှစ်ဖက်စလုံးကောင်းတဲ့စကားမျိုးပြောဒီလိုဆိုလို့အဲ့ဒါဟာသူ့ဘာတိတဝါစာလို့ရှင်ဝိကေတာကလျှောက်တာတမေဝဝါစံဘာသေးရအဲ့ဒီစကားမျိုးကပြောပါတဲ့ဘယ်လိုစကားမျိုးလို့ဆိုယာယတ္တနာနတ္တပေကိုယ်ပူပန်တော့ကမရောက်စေရဘူးမထိခိုက်တဲ့စကားပရိသနာဝိဟိတယသူများကိုလည်းပဲစော်ကားတာမျိုးဖြစ်ရတာဝေဝါစာနာတာဝေဝါစာသူပါတိတာအဲ့ဒီစကားမျိုးဟာတကယ်ကိုသူပါတိတာဖြစ်ပါတယ်ဟောကောင်းသောစကားဆိုတာအဲ့ဒါကိုပြောတာနော်ကိုလည်းမထိခိုက်ဘူးသူကလည်းမထိခိုက်ဘူးကိုယ်အတွက်လည်းအကျိုးဖြစ်ထွန်းတယ်သူများအတွက်လည်းအကျိုးဖြစ်ထွန်းတဲ့စကားမျိုးပြောပါတဲ့နောက်တစ်ခါဒုတိယမြတ်စွာဘုရားကပြောခိုင်းတဲ့စကားမှာပိယဝါစမေဝဘာသေးယယာဝါစာပฏิနန္တိတာယံအနာဒါယပပါဠိပရိသံဘာတေပိယသူကဒုတိယအနေနဲ့ပိယဝါစာကိုပြောလိုက်တာမြတ်စွာဘုရားကတော့ဒုတိယအနေနဲ့မပြောဘူးတတိနောက်ဆုံးမှာတတိယအနေနဲ့ပြောအဲ့ဒီမှာရှင်ဝိကေသအဓိပ္ပာယ်ဖွင့်ဆိုတာပိယဝါစာမေတ္တာဖြစ်ပွားတဲ့စကားလုံးဆိုတာဘာလို့ဆိုကိုပြောလိုက်တဲ့စကားကိုတစ်ဖက်သားကခြေတတ်ဝမ်းသာတဲ့စိတ်ကြည်နူးမှုတွေဖြစ်တယ်နော်အဲ့ဒီစကားကိုနားထောင်ပြီးတော့မကောင်းမှုတွေလည်းမလုပ်ဘူးမကောင်းမှုတွေကလည်းရှောင်ကြဉ်မိတာဖြစ်တယ်ကိုပြောလိုက်တဲ့စကားကိုအကြောင်းပြုပြီးမဟုတ်တာလည်းမလုပ်ကြဘူးနော်ကောင်းတဲ့အလုပ်တွေပဲလုပ်လာကြတယ်မေတ္တာသက်ရောက်တဲ့စကားမေတ္တာသက်ရောက်တဲ့အပြင်ကောင်းကျိုးချမ်းသာတွေကိုလောက်ကင်စေတဲ့စကားမျိုးပြောခြင်းအပြင်ဒါဟာပိယဝါစာလို့ခေါ်တယ်ချစ်ခင်မှုကိုပြောတာပဲဖြစ်တယ်နောက်တစ်ခါအမှန်ကိုပြောရမယ်ဆိုတဲ့မြတ်စွာဘုရားစကားကိုသူကဘာပြောလဲသစ္ဆံဝေအမတဝါစာဧတဓမ္မောတဏ္ဍတနောမတရားနိဗ္ဗာန်ကိုညွှန်ပြတဲ့စကားသည်တကယ်ကိုသစ္စာဝါစာအမှန်တရားကိုထုတ်ပေါ်သစ္စာလေးပါအမြင့်ဆုံးသစ္စာတရားကိုပြောတာဧတဓမ္မောတဏ္ဍတနောဆိုတာမပြောင်းလဲတဲ့ရှေးဟောင်းထုံးစံတစ်ခုသစ္စေအဋ္ဌိစဓမ္မေစအဟုတန္တောပဋိဋ္ဌိတာအမှန်တရားကောင်းကျိုးချမ်းသာတရားဓမ္မပေါ်မှာယက်တည်ပြီးသူတော်ကောင်းတွေဟာနိဗ္ဗာန်ရောက်ကြောင်းတရားကောင်းကိုဟောပြောလို့ရှိပါတယ်ဒါဟာသစ္စာစကားအမှန်ဖြစ်ပါတယ်ဆိုပြီးတော့မှနှစ်ခုပေါင်းလိုက်ပြီးနောက်ဆုံးအနေနဲ့သူဘာပြောတော့ဆိုစကားထဲမှာအကောင်းဆုံးစကားဘာဖြစ်လဲလို့ဆိုယံဗုဒ္ဓောပါတတိဝါစံခေမံနိဗ္ဗာန်ပတ္တိယဘေးရန်ခတ်သိမ်းကင်းငြိမ်းပြီးတော့နိဗ္ဗာန်ကိုရောက်စေနိုင်တဲ့စကားမျိုးကိုမြတ်စွာဘုရားဟောကြားတော်မူတယ်ဒုက္ခသစ္စာဝိရိယသစ္စာនិရောဓသစ္စာမေဃသစ္စာဒွေပေဘိခွေအတ္တပပ္ပစီတိနာနသိဝိတ္တပါဆိုနော်နောက်မစ္စိမပฏิပဒါကိုဟောတယ်အဲ့ဒီမြတ်စွာဘုရားဟောတဲ့အဆုံးအမစကားတွေအဲ့ဒီအဆုံးအမစကားတွေရဲ့ဥတည်ချက်ဘေးရန်ကင်းတဲ့နိဗ္ဗာန်ကိုရောက်ဖို့အတွက်ဥတည်ထားတာပဲဖြစ်တယ်အဲ့ဒီအဆုံးအမစကားတွေကိုမြတ်စွာဘုရားဟောကြားတယ်ဒုက္ခတန္တကရိယာယဒုက္ခဆုံးသက်ရာနိဗ္ဗာန်ထိအောင်စိုက်တည်နိုင်တဲ့စကားမျိုးကိုမြတ်စွာဘုရားဟောကြားတယ်တာဝေဝါစာနမုဒ္ဓမာအဲ့ဒီမြတ်စွာဘုရားဟောကြားတဲ့နိဗ္ဗာန်ရောက်ကြောင်းတရားဟာတော့ပြောတဲ့စကားတွေထဲမှာအကောင်းဆုံးပါပဲဒ
ကျန်တဲ့စကားတွေနဲ့လုံးဝရှင်းလို့ရအောင်အကောင်းဆုံးစကားတွေမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့မဂ္ဂင်၈ပါးသစ္စာ၄ပါးပဋိစ္စသမုပ္ပါဒ်ဒီအမှန်တရားတွေကိုသိနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တယ်ဆိုတဲ့စကားမျိုးဒီတာဝေဝါစာနာမုဒ္ဓမာလူသားတွေပြောတဲ့စကားတွေမှာအကောင်းဆုံးစကားဖြစ်ပါတယ်လို့ရှင်ဝေဂီတမြတ်စွာဘုရားကိုကြပြဖွဲ့ပြီးလျှောက်ကြားခဲ့တာဖြစ်ပါတယ်ဒီမှာတည်းမဲ့သုဘတိတသုတ်တံကိုဆုံးသတ်ထားတရားရှိခင်သူတော်စင်ပြိဿပေါင်းတို့မြတ်စွာဘုရားဟောကြားဆုံးမခဲ့တဲ့တရားတော်တွေစိတ်နှလုံးအေးချမ်းမှုကိုဖြစ်ပွားစေပြီးတော့လောကမှာမှန်ကန်တဲ့လမ်းကြောင်းကိုတလှမ်းနိုင်တယ်ကောင်းမြတ်တဲ့အကျိုးတရားတွေကိုရနိုင်တာဖြစ်တော့တယ်သုဘတိတဝါစာလို့ခေါ်တယ်ကောင်းစွာပြောကြားလူစကားမျိုးတို့တွေဟာပြောနိုင်အောင်ကြိုးစားအားထုတ်ကြမှာဖြစ်တယ်လို့ကိုယ်စီမှတ်သားနာယူပြီးသုဘတိတစာယာဝါစာဧတာမင်္ဂလမௌတ္တမလို့ဆိုတဲ့အတိုင်းပြောစကားနဲ့ပတ်သက်လာလို့ရှိရင်မင်္ဂလာရှိတဲ့စကားမျိုးပြောနိုင်အောင်ကြိုးစားအားထုတ်တော်မူကြပါစေကုန်သတည်း